အမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာကျင်းပနေတဲ့68ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံမှာသမ္မတဦးသိန်းစိန်ကမြန်မာနိုင်ငံကဒီမိုကရေစီအရေးဖြစ်ထွန်းပြောင်းလဲမှုတွေအကြောင်းမိကွန်းပြောခဲ့ချိန်မှာပဲကုလသမဂ္ဂအဆောက်အုံရှေ့မှာအမေရိကန်နိုင်ငံရောက်ကချင်တိုင်းသားတွေကကချင်ပြည်နယ်မှာဖြစ်နေတဲ့စစ်ပွဲတွေရပ်ဆိုင်းရေးဆန္ဒပြခဲ့ကြပါတယ်ဒီဆန္ဒပြပွဲကိုရောက်ရှိနေတဲ့မတ်တင်းတီရီရဲ့သတင်းပေးပို့ချက်ကိုအခုဆက်ပြီးတင်ပြမှာပါမြန်မာနိုင်ငံကသမရဦးသိန်းစိန်ဟာကုလသမဂ္ဂအခြေခံညီလာခံကြီးမှာမြန်မာနိုင်ငံဆရာမင်းကုန်းကိုလာပြောတာနဲ့တပြိုင်နက်ကချင်ပြည်နယ်အတွင်းမှာဖြစ်နေကြတဲ့စစ်ပွဲတွေကိုရပ်ဆိုင်းဖို့ဟုတ်လားဒီကြိုက်ပွဲတွေကြောင့်ဆက်ပြေးရတဲ့ဒုက္ခသည်တွေရဲ့ဘဝအေးချမ်းသာရဖို့အတွက်အမေရိကန်ပြည်ထောင်စုကိုရောက်နေကြတဲ့ကချင်တိုင်းရင်းသူတိုင်းရင်းသားတွေဟာလည်းအခုနယူးယောက်မြို့ကကုလသမဂ္ဂရုံးချုပ်ကြီးရှေ့မှာဆန္ဒပြနေကြပါတယ်ရှင်ဒီဆန္ဒပြသူတွေကတော့ဒီနယူးယောက်မှာရှိကြတဲ့ကချင်တိုင်းရင်းသူတိုင်းရင်းသားတွေအပြင်အမေရိကန်နိုင်ငံတဝမ်းမှာရှိကြတဲ့ကချင်တိုင်းရင်းသူတိုင်းရင်းသားတွေအားလုံးစုပေါင်းပြီးတော့ဆန္ဒပြကြတာဖြစ်ပါလေရှင် Peace be Mission Baba Mission Baba We work Hey Baba Hey Baba What do we need Stop the war Stop the war Where do we run it In Kachin Baba In Kachin Baba You know the name ครับคุณนะในกุมชานกิ่งเซ็งสู่ตัวมากิ่งเตียนถ่ายอันเทคุณนะอันเทเพชาชิงรีลำเพชรชิงยานามาดู Where do we want it? In Kachinia Bama In Kachinia Bama What do we need? Rifle team นี่สนับยายราเนี่ยปัตตบิรอปอเนาะเลชิกะชิปีเนี่ยเนี่ยปัตตบิบลาวที่ติท่าราชื่อเลชิเฉยๆอ๋อกะชิปีเนี่ยมาอะคูแลอจี้จิสิผิดนี่ลงมั้ยอติแลตมราจิอ่ะสิไม่ผิดတော့สิว่ายับบาပြောไปมั้ยดาวช่องต่ายนี่ล่ะဖြစ်ပါတယ်กะชิเนี่ยเป้หมอบุบะมาสะต่ายแลอายีเตเดอะกะลงทุกข์ฤยောက်อยู่จาบาเดจมารุดิกะชิปอเนาะทุกข์ฤแลตะติ้งจ่อตัวอยู่ปอเนาะอารมณ์ติแต่ไดมั้ยปอเนาะဟုတ်ကဲ့ဆိုအဲ့ဒီအတွက်အမတို့ဒီမှာရှိတဲ့ကချင်တွေကဘယ်လိုကုညီပတ်ပိုးမှုတွေများလုပ်ပေးတာရှိပါလဲရှင်ဟုတ်ကဲ့ကျမတို့အလူငွေတွေကောက်ပြီးတော့ပို့ပေးတယ်အတင်းအစားဟိုကဥပုံဆောင်တာပေါ့နော်အစားရှောင်ဆုတောင်းပြီးတော့လေအတင်းတော်တိုင်းကချင်တိုင်းအကုန်လုံးပါတယ်ကချင်တွေပဲမဟုတ်ဘူးခရီးရန်တိုင်းရင်းသားတွေတိုင်းတယ်လည်းအကုန်လုံးဆုတောင်းပြီးတော့ပါဝင်နေတယ်နောက်ပြီးတော့အခုလိုရတဲ့ခွင့်ရေးမှာကျမတို့ပေါ့နော်တမရသိန်းစိန်ကိုလည်းလာပြောတယ်သူသူပေါ့နော်ဘယ်လိုလုပ်ပေးနိုင်မလဲပေါ့နော်ဒုဒဆိုင်ကိုရမ်းဆိုင်ရမ်းဆိုင်ဒီအမေရိကန်ကိုရောက်နေကြတဲ့ကချင်တိုင်းရင်းသူတိုင်းရင်းသားတွေစုပေါင်းပြီးတော့တောင်းစုဆန္ဒပြရတဲ့အဓိကရည်ရွယ်ချက်ဘာကြောင့်ပါလဲရှင်အရေးကြီးဆုံးကတော့ကျွန်တော်တို့ကအခုဒီကချင်ပြည်ဒေသမှာပြည်တွင်းစစ်တမ်းဖြစ်တယ်ပေါ့လေဒါပေမဲ့လည်းအခုကြားကနေလက်နက်ကင်မဟုတ်တဲ့အပြစ်မဲ့ပြည်သူတွေပေါ့နော်ကချင်အများတော်အဖြစ်တော့ကချင်တိုင်းရင်းသားတွေများပါတယ်တခြားရှမ်းတို့ဘာလို့ဒေသခံတိုင်းရင်းသားတွေလည်းရောရပါတာပေါ့လေဒီအထူးသဖြင့်က human right violation ပေါ့လူ့ခွင့်ရချူဖောက်တာပေါ့နော်ဗမာတပ်မတော်ကနေပြီးတော့လူ့ခွင့်ရအပြစ်မဲ့ပြည်သူတွေကိုမတရားဖမ်းဆီးတာညှဉ်းဆဲတာမတိန်ကျင့်တာဟိုတပ်ဖြတ်တဲ့အစင်တိရှိတယ်အဲ့လိုမျိုးပေါ့နော်အပြစ်မဲ့ပြည်သူတွေခံနေရတာကိုကျွန်တော်တို့ကဒါလူ့ခွင့်ရချူဖောက်တယ်လို့မြင်ပါတယ်ဒုတိယတစ်ခုကတော့ဒီစစ်ပြည်တွင်းစစ်ကြောင့်မို့အခုစစ်ပြေးဒုက္ခတွေတရားပေါ့နိနေရာနာမှာအခုဆိုရင်တသိန်းကျော်ရှိပါပြီ IDP camp ဒုက္ခတွေစခန်းနေမှာရောပါခန်းနေမှာအဲ့ဒီဒုက္ခတွေတွေကိုလာရောက်ကူညီမဲ့နိုင်ငံတကာအဖွဲ့အစည်းတွေရှိတယ်ပြည်တွင်းကအဖွဲ့အစည်းတွေရှိတယ်အဲ့ဒီအဖွဲ့အစည်းအကူအညီတွေကလည်းကျွန်တော်တို့ဒီဒုက္ခတွေတွေရဲ့လက်ထဲကိုပေါ့နော်တကားမရှိတားမရှိချွတ်ချွတ်မွတ်မွတ်အဆင်ပြေချောမွေ့စာအဲရောက်ဖို့အတွက်ကိုဖွင့်ပေးဖို့အတွက် access ပေါ့နိဖွင့်ပေးဖို့အတွက်ကျွန်တော်တို့တင်ပြခြင်းဖြစ်ပါတယ်ဒီကနေ့ American Center ချိန်နေ့လယ်ပိုင်းမှာတော့ဒီ New York မြို့မှာရှိတဲ့မြန်မာတန်ရုံးရှင်မှာတွားပြီးတော့လေဒီကချင်ပြည်နယ်အတွင်းကတပ်ပွဲတွေရပ်ဆိုင်းဖို့ကချင်တိုက်ပွဲတွေကြောင့်ထွက်ပြေးရတဲ့ဒုက္ခသည်တွေရဲ့ဘဝအေးချမ်းသာရဖို့ဟုတ်လားဒီမြန်မာအစိုးရနဲ့ဒီကချင်လက်နက်ကိုင်အဖွဲ့တွေကြားမှာအပြစ်အခက်ရပ်ဆိုင်းကိုအမြန်နှိမ့်နှိုင်းဆောင်ရွက်ဖို့အတွက်ဒီ New York မှာရှိတဲ့မြန်မာတန်ရုံးရှင်မှာလည်းသူတို့ဆက်ပြီးဆန္ဒပြကြမယ်လို့လည်းပြောကြပါတယ်ရှင်